ဒီမှာကျွန်တော်တို့ဒီဗီဒီယိုမှာမိရဲ့ညီမတို့ဘာမှစမပြောခင်မိရဲ့တို့ဒီမိဘုံငငယ်တွေကမိဘတွေကမိတယ်ဆရာတွေကမိတယ်အဲ့ဒါတွေမကောင်းစာစီစာဝုန်းတွေအစေးတွေမှာပါရေးဘူးတယ်ဒါမဲ့တချို့ကအခုချိန်ဒီမိဘုံရဲ့အဖြစ်ကိုမသိကြသေးဘူးဒါမဲ့မိရဲ့တို့တည်ကြောက်တည်တာပါလေဘဝမှာကိုဝါသနာပါတဲ့ဟာစိတ်အားထက်သန်တဲ့အရာအဲ့ဒီဟာကိုဘယ်လိုရင်ပို့ပြီးအောင်မြင်နိုင်လဲအဲ့တော
ဟုတ်ကဲ့ဥမာညီမအိတ်နေတယ်ညနှစ်နာရီလောက်မှညီမကိုတယောက်ကနှိုးပြီးတော့ငါ့ဟိုဒီကိစ္စနဲ့ကုညီပေးစမ်းမှလို့ပြောရင်မနည်းမနည်းဦးနဲ့ညီမကုညီပေးနိုင်တဲ့ကိစ္စကုညီပေးနိုင်တဲ့အရာအဲ့ဒါကဘာလဲဥမာညီမအရင်ကြိုက်တဲ့ဒီဇိုင်းလေးဆွဲတဲ့အဝတ်စားတွေချုပ်တဲ့ဒီဇိုင်နာအလုပ်မျိုးလားဘယ်ကိစ္စကိုညီမအဲ့လိုမျိုးယူတော့ပြီးတော့စိတ်အားထက်သန်ပြီးလုပ်နိုင်လဲအဲ့
I say after the Nayan, a little cool, the woman's out in a blue lone. So, Litiana. But a mouse only, eh? Any passion, go yet say after the Naya, Ballas, or Tian Logia. May you know as a guardiada, follow your passion, no. Go yet passion go shara, rubura. The many passions will say after the Naya, any power, shara, am home. A man of beautiful beauty, how we are. Confidence removal. Beautiful beauty, how we are a case idea, the Bawa Yave. ချင်းနိုင်ငံငယ်တွေကစပြီးတော့ဒါတွေကိုသိအောင်လုပ်လာရင်အကောင်းဆုံးပဲပထမစတက်အနေနဲ့ကဖက်ရှင်ကိုသိဖို့အတွက်ကိုယ့်ရဲ့စိတ်ဝင်စားမှုတွေကိုယ့်ရဲ့အားသာချက်တွေကိုသိဖို့အတွက်ငယ်ငယ်တွေကဖြစ်နိုင်ရင်စာရဲ့အပြင်ပါနေပြီးတော့တခြားကိစ္စတွေပေါ့ဥပမာအားကစားပါမယ်ရှားတာဆုံးပါမယ်အကကဗျာစာရေးတာအဲ့ဒါတွေအားလုံးနဲ့ထိတွေ့နေဖို့အရန်ရေးကြည့်တယ်အဲ့ဒီတော့ညီမတို့ကပြောလိမ့်မယ
ကိုယ့်ရဲ့ဒီချိုင်းဟူကိုယ့်ရဲ့မိဘတွေကိုအပြစ်တင်မနေနဲ့ကိုတကယ်လို့မှဘဝမှာဘာလုပ်ချင်လဲကိုယ့်ကတိချင်တာကိုယ်ကလေးလာချင်တာကိုယ့်ကိုယ်တိုင်းအကုန်လုပ်ယူလို့ရတယ်ဘယ်လိုမျိုးလဲဆိုတော့ခုနေမှလို့ဆယ်ရန်အောင်ပြီးတင်းနန်းနေတက်နေတယ်တင်းနန်းနေတက်နေတယ်ဆိုရင်လည်းတင်းနန်းတက်ရောဒါတာဝန်ကြီးပေါ့တင်းနန်းနေအပ်နေတယ်တွားနေတယ်ဆိုတာလေးနဲ့မလုံနဲ့တကယ်ကိုယ
ကိုကမှာဒီတင်မဲ့ကိုဘွားကိုပြောင်းပေးမယ်ဆိုပြီးတော့အဲ့ဒီစိတ်ပုံစံမျိုးနဲ့ 100% တက္ကသိုလ်မှာဈာနယ်မဂဇင်းနေရှိမယ်အဲ့ဈာနယ်မဂဇင်းနေမှာကိုကစာရေးတဲ့ဝါသနာရှိလားစာရေးတာလေးကိုစမ်းကျင်လားဝင်ပြီးစမ်းပေးဒီလိုမျိုးចောင်းစာအပြင်ဒီတခြားနေရာတွေမှာပါညီမအပါဝင်လှုပ်ရှားလာတဲ့အတွက်တကယ်ပညာကိုရလာလိမ့်မယ်စာသင်ခန်းထဲမှာမရတဲ့ပညာပေါ့စီမံခန့်ခွဲတဲ့ပညာမျိုးလားဒါမှမဟုတ်ကိုကတိတိကျကျနဲ့လုံးဝစည်ရင်းအင်းတွေကိုစီမံခန့်ခွဲနိုင်တယ်ငွေကြေးတွေပါတွေ
ဒါမျိုးပညာမျိုးလားဒါမျိုးမဆုံးမိညီမတို့ရလာလိမ့်မယ်တရားပြင်းနောက်တစ်ခုကညီမတို့အမြဲထိတွေ့ဆက်ဆံနေလူတွေတခြားကိစ္စတွေဒါတွေအားလုံးကလည်းကိုယ်စိတ်သက်သက်ကြောင့်လုပ်ပေးနိုင်မယ်အကောင်းမြင်နေ positive energy ရှိတဲ့အားဖြစ်ဖို့လိုတယ်လူတွေဆိုရင်လည်းဒီလိုပဲညီမတို့ပေါင်းသင်းလာတဲ့လူတွေခုနလိုမျိုးပေါ့အဖွဲ့အစည်းတွေမှာပါမယ်ပါဝင်လှုပ်ရှားမယ်အဲ့ဒီအချိန်မှာကိုယ်နဲ့အမြဲတွဲလုပ်နေတဲ့လူတွေကဘယ်လိုမျိုးလူတွေလဲကြည့်နေတို့တွေကလည်းအဲ့လိုပဲကိုယ်လိုပဲကြိုးစားနေတဲ့လူတွေလားအဲ့လိုဆိုရင်သူတို့နဲ့မများပေါ်ပေါင်းပဲသူတို့ရှိရနေပညာရေးယူ music ဆိုရင်လည်းတခါလာလေဒီအသေးပွဲတွေဟာမျိုးအချက်တစ်ချင်းနေလည်းဒါတွေပဲနားထောင်ပြီးတော့အမြဲကြည့်ခွဲနေတာစာအုပ်ဆိုရင်လည်းအဲ့လိုပဲအကျုံးရှိတဲ့စာတွေဖတ်တာ social media facebook ပေါ့အထူးသဖြင့် ဒီဖြည်းဖြည်းနဲ့ပဲလောက်သွားတာဒါတွေညီမတို့လုပ်နေနေငါလာ6လကြာရင်ကြာလိမ့်မယ်နှစ်တည်းချီပြီးကြာရင်ကြာလိမ့်မယ်ဘာပဲနေရာတွေမှာစိတ်ဝင်စားလဲဘာတွေမှာအားတာလဲအဲ့ဒီ interest တွေကိုယ့်ရဲ့ skill တွေစိတ်ပါဝင်စားမှုတွေအဲ့ဒါတွေကိုညီမတို့တဖြည်းဖြည်း
ติดลาเลยมั้ยဒါဆိုရင်ညီမပထမတစ်ဆင့်အနေနဲ့ကိုယ့်ရဲ့စိတ်ဝင်စားမှုတွေကိုယ့်ရဲ့အားသာချက်တွေကိုယ့်ရဲ့အကြောင်းပေါ့အဲ့ဒါတွေညီမသေချာသိသွားတယ်ဒုတိယ ပွဲလေးမှာတကယ်ကြီးလို့လိုက်ပြီးကူညီပေးရင်လည်းအများနဲ့စိတ်ရှိတယ်တကယ်ကြီးလည်းကိုယ်နဲ့အလိုပဲဓာတ်ပုံရိုင်းမယ်ဆိုရင်ဟာနင်ကူညီပေးပါဦးအများနဲ့ကိုယ်အကူညီတောင်းတယ်အဲ့ဒါဆိုရင်ဒီဓာတ်ပုံပညာ အဲ့တော့အလုပ်မျိုးလေးစပြီးတော့လုပ်ပြီးနောက်တစ်ခုကမိခင်ပြောတဲ့အဲ့ပတ်စပ်မရပဲနဲ့လဲအန်ဖေးပေါ့ဗော်လန်တီယာပုံစံမျိုးနဲ့လုပ်တာဒါမဲ့တချို့ကပြောလိမ့်မယ်အောက်ချခံပြီးမလုပ်နိုင်ပါဘူးဘာလို့လုပ်ရမလဲโอเคမလုပ်နဲ့လေဘာမှမလုပ်ရင်ဘာမှဖြစ်လာမှာမဟုတ်ဘူးသူများမလုပ်တဲ့အလုပ်ကိုလုပ်မှသူများမဖြစ်နိုင်တဲ့သူဖြစ်နိုင်တာသူများမအောင်မြင်နိုင်တဲ့ကိစ္စကိုအောင်မြင်နို
ngaru ye let ma phone shi le di video chi ne bi so ma raw internet shi le phone shi le internet shi le so yin nyama lo ba le la chin le akon lo wa nyama lo ye let phya le yi bo ma be english sa wo da tat tha le khuna 10 lan pi yo nyama lo de ke english sa wo sait pa wan sa sa ne le la tha le so yin di nyama yan ko tou win na bo a lo ma ma ho english sa ma le la de yu so yin le facebook ko chi la facebook ma de lo myo be ko ba sait wan sa le tu nya ni ya blu yi lou ni le tu ye a lou de yu chi be da pon so yin le da pon sia le ya blu myo angle ga ni blu yai le blu myo a le maung tha le a lo a tein sait de bo ko da le la chin sait shi mo be lo de le la chin sait shi yi so ne a yi khun ye de a lo ko let the ko yauk la le me di ma naw ta khu me yan that byo chin da ကိုရဲ့ interest တွေကိုစိတ်ဝင်စားတာကိုရဲ့အားသချက်တွေကိုတည်လာတဲ့အချိန်မှာကိုက university မှာမဟုတ်တော့ဘူး full time အလုပ်လုပ်နေပြီကိုတကယ်စိတ်ဝင်စားတဲ့အလုပ်ကိုပြောင်းချင်လာတယ်အဲ့ဒါဆိုရင်ရောဘယ်လိုလုပ်မလဲ full time အလုပ်လုပ်နေမှာဒီအရာတွေအတွက်ပဲအချိန်ရမယ်ဟုတ်တယ်မလားမဟုတ်ဘူးမင်းတို့လူတိုင်းမှာ24နာရီရှိတယ်မင်းတို့7နာရီကိုအိပ်တယ်ကျန်တဲ့7နာရီကအလုပ်လုပ်တယ်ဒါမှမဟုတ်ကြောင်းသွားတယ်နောက်ထပ်7နာရီအဲ့ဒီတတိယပိုင်း7နာရီကိုဘယ်လိုသုံးလဲဆိုတာပေါ့မူတည်ပြီးလူတယောက်အောင်မြင်တာမအောင်မြင်တာသူလုံးချင်တဲ့အလုပ်ကိုလုံးလို့ရတာမရတာအဲ့လိုမျိုးတွေကွာသွားတာဒီတော့ full time job လုပ်နေပြီဆိုရင်လည်းညီမတို့ကစနေတနင်္ဂနွေတွေရှိတယ်အလုပ်ပြီးသွားတဲ့အချိန်တွေရှိတယ်အဲ့ဒီအချိန်တွေမှာခုနမေဟန်ပြောတဲ့အလုပ်တွေကိုစိတ်ဝင်စားတဲ့ဟာကိုလုပ်တာလုပ်ပြီးအလုပ်တစ်ခုအနေနဲ့ seriously သဘောထားပြီးတော့စပြီးတော့လုပ်ပြီးညီမတို့ကမျိုးတွေပြန်ပန်းခံပြီးလေ့လာတယ်စနေတနင်္ဂနွေမှာတကယ်ချင်းတွေကပျော်ပပအပြင်းသွားလာနေတဲ့အချိန်မှာကိုကတော့ဒီအလုပ်ကိုတက်တက်ကြွကြွနဲ့လိုက်ပြီးတော့လေ့လာပြီးပြန်ပန်းခံလုပ်နေတယ်ညီမဒါလေးကိုကြော်ဖြတ်ခဲ့ပြီဆိုရင်တော့congratulations ညီမညီမရဲ့ passion ကိုတည်သွားပြီဒါညီမရဲ့ passion ပဲအခုညီမကညီမရဲ့ passion စိတ်အားထက်သန်စွာနဲ့လုပ်ချင်တဲ့အရာကိုညီမတည်ပြီဆိုရင်အဲ့ဒီ passion ကိုအသက်မူဝန်းကြောင်းတစ်ခုအနေနဲ့ဘယ်လိုလုပ်လို့ရလဲဆိုတော့စက်ကြည့်အောင်ပထမဆုံးအနေနဲ့ခုနညီမလုပ်နေတဲ့အတွေ့အကြုံယူလာတယ်ပတ်သက်မရပေမဲ့ like ပြီးတော့ volunteer လုပ်လုပ်တယ်သူများရှိမှ like ပြီးတော့ပညာသင်တယ်အဲ့ဒါမျိုးညီမဆက်လုပ်နေဖို့လိုတယ်အရှုံးမပေးနဲ့ပတ်သက်မရတဲ့အတွက်ကိုကတစ်ခါတလေမှစိတ်ညစ်လာလိမ့်မယ်စိတ်ကြကြလာလိမ့်မယ်ဟာငါမလုပ်ချင်တော့ဆိုတာဖြစ်လာလိမ့်မယ်ဒါပေမဲ့ဘရောမှာအရှုံးမပေးပဲနဲ့ဆက်သွားကိုရဲ့ passion ကတကယ် strong ဖြစ်တယ်ကိုဒီကိစ္စကိုကတကယ်လုပ်ချင်နေဆိုရင်အဲ့ဒီဟာတွေကအကုန်လုံး excuse ပဲပတ်စံနေအချိန်ရှိတာတွေဒါရောဘာမှ give size ရမလို့ကိုခုနလေးလာနေသလိုအတွေ့အကြုံယူနေသလိုမျိုးဆက်ပြီးတော့လေးလာသွားအဲ့လိုမျိုးအတွေ့အကြုံတွေများလာပြီဆိုရင်ဒုတိယ step အနေနဲ့ညီမစဉ်းစားရမှာငါရဲ့ဒီ passion ကိုအသုံးချပြီးတော့သူများတွေအတွက်အကျိုးရှိစေမယ့်ဟာမျိုးအဲ့မျိုးဘာလုပ်လို့ရလဲဆိုတာစပြီးစဉ်းစားဥပမာညီမရဲ့ passion ကတချင်းရေးတာကိုကြိုက်တယ်ဒါဆိုရင်ဒီညီမရဲ့တချင်းရေးတာကိုသုံးပြီးတော့သူများတွေအတွက်ဥပမာချစ်သူရေးစားတယ်သူတို့ anniversary အတွက်ညီမက customize လုပ်ထားတဲ့တချင်းလေးရိုက်တချင်းလေးရေးပေးတာမျိုးလုပ်မလားဒါဥပမာတစ်ခုပေါ့ဒါဆိုရင်ညီမအခုအတွေ့အကြုံလည်းရှိသွားပြီသူများတွေအတွက်ကိုကဘာလုပ်ပေးနိုင်လဲဆိုတဲ့ plan လည်းရှိသွားပြီဒီချိန်မှာညီမလုပ်ရမှာဒီညီမရဲ့ talent ကိုကြော်ညာလုပ်ပေးဖို့ပဲဘယ်မှာကြော်ညာလုပ်ပေးမလဲ social media facebook ကလုံးဝကြော်ညာလုပ်ဖို့အတွက် best advertising tool ပဲအဲ့ဒီမှာသွားပြီးတော့ကိုက video လုပ်ပြီးတော့ကိုလုပ်တဲ့အလုပ်တွေကိုပြမှာလားဒါမှမဟုတ်ရင်ခုန photography ဆိုရင်ကိုရိုက်ထားတဲ့ photo တွေကိုပြမှာလား seriously လုပ်ပေါ့တကယ်အလုပ်တစ်ခုအနေနဲ့သဘောထားပြီးလုပ်ဒါလို့ social media ကိုသုံးပြီးတော့ညီမအလုပ်ကိုပြခြင်းမျိုးဆိုရင်တတိထားမှာနံပါတ်1သူများလုပ်လို့ like လုပ်တာမဖြစ်စေနဲ့သူများလုပ်လို့ like လုပ်နေပြီဆိုရင်တော့ဒါကခဏလေးနဲ့ပြီးသွားမှာပဲအချိန်လဲကုန်တယ်တဖြည်းဖြည်းနဲ့ညီမလည်း interest ရှိတော့မှာမဟုတ်ဘူးနောက်တစ်ခုကသူများတွေပါပြောလဲဂယူမဆိုင်နဲ့သူများတကယ်ချင်းတွေကဘယ်လိုထင်မလဲမိသားစုကဘယ်လိုထင်မလဲ
အဲ့ဒါဒီဘာမှအရေးမကြီးဘူးကိုလုတ်ဆရာရှိလာတာရဲဝင်နဲ့ဆက်လုပ်သွားဒါဆိုရင်ဒီအချိန်မှာညီမလက်ထဲမှာဒီအရင်အရေးကြီးတဲ့အရာတွေအကုန်ရောက်သွားပြီအတွေ့အကြုံညီမမှာရှိသွားပြီသူများတွေကိုငါဘာလုပ်ပေးနိုင်လဲဆိုရဲ့ business plan ရှိသွားပြီနောက်တစ်ခုကအဲ့ဒါမှလုပ်ခံလဲဘယ်လောက်လိုချင်လဲဆိုတာသိအောင်လို့အဲ့ဒါလေးကိုစပြီးတော့လုပ်ကြည့်ကိုလုပ်နေတဲ့အလုပ်မှာကိုကလည်းတကယ်တော်တယ်သူများတွေကလည်းကိုယ့်ရဲ့ဒီအလုပ်ကိုတကယ်လိုချင်လာပြီဆိုရင်ဒါ business ဖြစ်သွားပြီလူရဲ့ကိုယ့်အလုပ်တော့ပတ်စံပေးဖို့ဝင်မလေးတော့ဘူးဒီလိုမျိုးကိုယ့်ရဲ့ passion ကိုသုံးပြီးတော့ပတ်စံလဲရှာလို့ရပြီအလုပ်လုပ်လို့ရလာပြီဆိုတာသိပြီဆိုရင်ခုနမင်းဟန်ပြောထားတဲ့ full time အလုပ်လုပ်နေတဲ့သူတွေစပြီးစဉ်းစားလာလိမ့်မယ်ငါ full time အလုပ်ကိုဆက်လုပ်မလားဒါမှမဟုတ်ဒီအလုပ်ကိုလုပ်မလားမင်းဟန်ချမ်းပေးချင်တာ ကိုကဒီအစ်စ်ဖြစ်တဲ့တကယ်ဖက်ရှင်ဖြစ်တဲ့အလုပ်ကိုအခုမှလုပ်နေတာဘယ်လောက်ထိကြာချင်းလုပ်နိုင်မလဲဘယ်လောက်ထိကိုကလုပ်ချင်စရှိမလဲဘာမှကိုကမသေးကြသေးဘူးအဲ့တော့ဒီဖက်ရှင်ဖြစ်တဲ့ဆိုတဲ့အလုပ်ကိုလည်းဆက်လုပ်ကိုရဲ့တာဝန်ဖြစ်တဲ့ full time အလုပ်ကိုလည်းဆက်လုပ်သွားမင်းဘာလို့တာဝန်လို့ပြောလဲဆိုတော့တချို့ကဒီအချိန်ကြီးမျိုးကြောင့်မိသားစုကြောင့်ဒါမှမဟုတ်စာချုပ်တွေကြောင့်မဟုတ်အလုပ်ကမထွက်နိုင်ဘူးအဲ့လိုနောက်ခုတွဲလုပ်ပြီဆိုရင်ညီမတို့စိတ်ထဲမှာဘာကိုသိလာမလဲဆိုတော့ဟာငါရဲ့တာဝန်ဖြစ်တဲ့အချိန်ကြီးအလုပ်ကိုလည်းငါလုပ်နိုင်တယ်တချိန်ထဲမှာပဲကိုစိတ်ဝင်စားတဲ့ passionate ဖြစ်တဲ့အလုပ်ကိုလည်းလုပ်နေတယ်အဲ့ဒီအချိန်မှာညီမရဲ့စိတ်ထဲမှာကိုယ့်ကိုယ် self respect လေးစားမှုတိုးလာလိမ့်မယ်ရုံချင်မှုတွေတိုးလာလိမ့်မယ်အဲ့ယုံချင်မှုတွေလေးစားမှုတွေရဲ့နောက်ညီမရဲ့ခုနကဒီ passionate ဖြစ်တဲ့အလုပ်ကိုလုပ်နေတဲ့ experience တွေအဲ့ဒါတွေရဲ့တဖြည်းဖြည်းပေါင်းလာပြီးတော့တချိန်ချင်းမှာညီမတိလာလိမ့်မယ်ဘယ်အချိန်မှာငါရဲ့ full time အလုပ်ကိုထွက်ပြီးတော့တကယ်passionate ဖြစ်တဲ့အလုပ်ကိုစလုပ်တင်လဲဆိုတာမင်းဟန်ပါလို့ဒါကြီးကိုရှင်းပြနေလဲဆိုတော့အခုတော့ညီမတော်တော်များများပြောနေတာကိုမင်းဟန်တွေ့တယ် full time အလုပ်လုပ်မလားကိုတကယ်ဝါသနာပါတဲ့စိတ်ဝင်စားတဲ့အလုပ်ကိုလုပ်မလားဆိုတာအဲ့တော့မင်းရဲ့ခုဒီအကြံလေးကညီမတို့အတွက်နည်းနည်းလေးဖြစ်ဖြစ်အထောက်အပံ့ဖြစ်မယ်လို့မျှော်လင့်ပါတယ်မင်းပြောချင်တာကဘဝမှာကိုတကယ်လုပ်ချင်တဲ့စိတ်အားထက်သန်တဲ့အလုပ်တစ်ခုရှိတယ်ဆိုရင်တကယ်ဖြစ်ချင်စိတ်ရှိရမယ်အဲ့ဒီအလုပ်ကိုလည်းတကယ်နောက်မဆုတ်ဖက်နဲ့စူးစမ်းချင်စိတ်လည်းရှိရမယ်အဲ့
ဒီမှုတွေနဲ့စိတ်သက်ခွာရပေးမယ်လို့မင်းအမြော်လေးမှာရှင်ဗီဒီယိုလေးကိုကြည့်ပြီးတော့ညီမတို့သိချင်တဲ့မေးခွန်းတွေမေးချင်တာလေးရှိတယ်ဆိုရင်မင်းအောက် message ပို့ပေးနော်မင်းဟာဒီ topic လေးနဲ့ဆိုင်တဲ့အဲ့ question တွေအားလုံးအတွက်ကို Q&A video လေးနဲ့ဖြေပေးပါမယ်ရှင်အဲ့တော့ဒီ video လေးကိုကြိုက်ခဲ့ဆိုရင် like လုပ်ပြီးတော့တခြားတငယ်ချင်းတွေပါဒီလိုမျိုးအကျိုးရှိသွားအောင်လို့ share လုပ်ဖို့မေးနေနော်ညီမတို့